တမီတို့အားလုံးမင်္ဂလာပါကွယ်ရမကံတတမရန်သိပ်ပန်တင်ယုတ်တိအားဆွေးနွေးပူချပြီးမှဖြစ်ပါတယ်ဒီတစ်ပတ်မှာတော့ဂျမရူတွေအခန်းချဆွေးအမျိုးမျိုး Pulse of Energy အခန်းမှာပါတယ် 6.3 အပူ Heat အကြောင်းမှာပါရှိတော့အပူနဲ့အပူချင်းရဲ့အထိပ်ပဲDefinition of heat and temperature. အပူနဲ့အပူချိန်ကွဲပြားခြားနာချက် Difference between heat and temperature နဲ့အပူရဲ့ပမာဏ Amount of heat အကြောင်းအားဆွေးနွေးပူချပြီးမှဖြစ်ပါလိမ့်ကွယ်သာရသမီးတို့ကြီးအရာဝတ္ထုတစ်ခုခုအပူပေးတဲ့အခါအဲ့ဒီအရာဝတ္ထုရဲ့အပူချိန်ဟာမြင့်တက်လာပါလေအပူနဲ့အပူချိန်ဟာတစ်ခုနဲ့တစ်ခုဆက်စပ်မှုရှိတော့လေယူပဗေဒသဘောအရာရှင်တို့မှာဝေပြချာနာမှုရှိပါတယ်ကွေ။သာရသမီးတို့စတ္ထမရံမှာသင်ကြားခဲ့တဲ့အပူနဲ့အပူချင်းရဲ့အတိတ်ပဲကိုလုပ်ပြပါအောင်ကွေ။ဟုတ်ပါပြီ။ဟုတ်ပါလေ။သာရသမီးတို့ကြီးအပူရဲ့သဘောတရားကိုနားလည်ဖို့အတွက်စံတက်ချက်ကလေးလှူဆောင်ပြရအောင်ကွေ။လိုအပ်တဲ့ပစ္စည်းတွေကတော့ခြေနွေခြေခင်းကြီးထည့်ဖို့ရအတွက်ခွက်နှက်ခွက်နဲ့လက်တွေ့ခံသုံးသာမိုမီတာတစ်ခုလိုအပ်ပါမယ်ပထမအောင်စွာခြေနွေတစ်ခွက်နဲ့ခြေခင်းကြီးတစ်ခွက်ကိုလက်တွေ့ခံသုံးသာမိုမီတာဖြင့်တိုင်ပါ3မိနစ်ခန့်ကြာတဲ့အခါမှာထပ်မံ၍တိုင်ပြပါဒီစံတမှုပေါ်မှာအခြေခံပြီးသားတို့တမီတို့အပူကိုဘလို့နားလဲပါတလေကွေဟုတ်ပါပြီပူတဲ့ရေနွေးပွက်ဟာအပူရောလာတာကိုသားတို့တမီတို့တွေ့နိုင်ပြီးအေးတဲ့ရေခဲရေပွက်ကတော့တဖြည်းဖြည်းပူလာတာကိုသားတို့တမီတို့တွေ့ရပါလိမ့်မယ်ဟုတ်ပါပြီဒါကြောင့်အပူဆိုတာအရာဝတ္ထုများအပူချိန်ပြောင်းလဲစဉ်တွဲပြောင်းနေဆွဲအိမ်ဖြစ်ကြောင်းကိုသာရသမီးတို့သိနိုင်ပါလေကိုကြီးသာရသမီးတို့ကြီးအပူအကြောင်းကိုလေ့လာပြီးပြီဆိုတော့ဒုတိယလုပ်ငန်းစဉ်အနေနဲ့ခြေခဲတုံးလေးအရေးစားပြောရတဲ့အချိန်မှာခွက်အတွင်းမှာရှိတဲ့အရေးရဲ့အပူချိန်နဲ့ခြေခဲတုံးအလုံးအရေးပြောပြီးချိန်မှာတိုင်းလုံရတဲ့အပူချိန်တူညီနိုင်ခြင်းရှိမရှိဘူးသိရှိနိုင်မှုအတွက်ဒီဗီဒီယိုလေးအားလေ့လာခြင်းဖြင့်အဖြေရှာကြည့်ကြပါစို့ကွယ် To find out the melting point of ice things required a transparent glass bowl a laboratory thermometer a stand and ice cubes procedureTake a small transparent glass bowl, take a laboratory thermometer and suspend it in the glass bowl with the help of a stand as shown in the animation. Also make sure that the thermometer is in the middle of the glass bowl and also that its distance between the bottom of the bowl and the bottom end of the thermometer at about 1 centimeter. Take some ice cubes and fill the bowl with them.Take the reading on the thermometer after every minute. You will notice that in the beginning, the temperature of the ice cubes in the glass bowl was much below 0 degrees Celsius. But later on, the temperature starts rising towards the 0 degrees Celsius and when it reaches 0 degrees Celsius, some water gets collected at the bottom of the bowl. Now, the bowl has both water and ice in the bowl. It indicates that at 0 degrees Celsius, water and ice coexist together. At this stage, temperature stops rising until all the ice cubes are turned into water. သာရသမီးတို့ကြီးဒီဗီဒီယိုလေးကိုလေ့လာပြီးပြီဆိုတော့သာရသမီးတို့ဘာလေးတွေတွေ့ရှိလဲဘယ်လိုထူးခြားချက်လေးတွေ့လဲဆိုတာကိုဆရာမကိုပြောပြပါအောင်ကိုကြီးဟုတ်ပါပြီ ခြေခဲတုံးလေးတွေဟာအခဲအဖြစ်မှာအရေးအဖြစ်ပြောင်းလဲသွားတော့လေ
အပူချိန်မှာပြောင်းလဲမှုမရှိကြောင်းကိုတွေ့နိုင်ပါသည်။ဇီရိုဒီဂရီစင်တီဂရိတ်မှာပင်လျှင်ရေခဲအဖြစ်မှရေခဲရည်အဖြစ်ပြောင်းလဲနိုင်ပါသည်။အပူဟာအရာဝတ္ထုတွေရုပ်အခြေအနေပြောင်းလဲခြင်းမှာလွှဲပြောင်းပြီးတဲ့ဆွဲအင်ဖြစ်ကြောင်းကိုလည်းထပ်မံသိရှိနိုင်ပါသည်ကို။ဒီဒီတစ်ခါမှာတော့ဒါလို့ဒီလိုကြီးအပူနဲ့အပူချိန်ဘယ်လိုကြွားချလဲဆိုတာကိုဒါလို့တမီတို့ဒီတလောက်ပြောပြပါအောင်ကို။ဟုတ်ပါတယ်။အပူဟာအရာဝတ္ထုတွေအပူချိန်ပြောင်းလဲခြင်းမှာတော့လကောက်ရုပ်အခြေပြောင်းလဲခြင်းမှာတော့လကောက်လွှဲပြောင်းပြီးရဲ့ဆွဲအင်ဖြစ်ပါတယ်။အပူချိန်ဆိုတာကတော့ဒီဝတ္ထုကဘလောက်ပူတယ်ဘလောက်အေးတယ်ဆိုတဲ့အပူအခြေအနေကိုဖော်ပြခြင်းဖြစ်ပါတယ်။တာမန်အားဖြင့်ဝတ္ထုတစ်ခုကိုအပူထပ်ပြီးပြင်မယ်ဆိုရင်သူ့ရဲ့အပူချိန်ဟာမြင်လာပြီးတယ်။အချို့သောအခြေအနေများမှာဆိုရင်ဥပမာအားဖြင့်ရေခဲအရေးပြောင်းစင်မှာတော့လကောက်ရေစုချိန်မှာတော့လကောက်အပူပမာဏပြောင်းလဲနေတော့လည်းပဲအပူချိန်ရတော့ပြောင်းလဲနိုင်ခြင်းမရှိပါဘူး။ဒါကြောင့်အပူနဲ့အပူချိန်ကွာခြားချက်ကိုဖော်ပြတဲ့ဒီဗီဒီယိုလေးကိုဒါရိုသမီးတို့ဒီလိုက်ကြည့်ပါကိုယ် We appreciate your help. See ya. ဒါရိုသမီးတို့ရေဒီသင်ခန်းစာရဲ့အဓိကအချက်အလက်ကတော့အရာဝတ္ထုတို့ဟာအဆိုင်အခဲအရေးအငွေစာရည်ရုပ်အခြေအနေ physical state သုံးမျိုးနဲ့နေနိုင်ပါတယ်။အပူချိန်ဆိုတာကအဲ့ဒီအရာဝတ္ထုဘလောက်ပူလေဘလောက်အေးလေဆိုတာကိုဖော်ပြတဲ့အပူအခြေအနေပဲဖြစ်ပါတယ်။အပူဆိုတာကတော့အရာဝတ္ထုတွေအပူချိန်ပြောင်းလဲခြင်းမှာတော့လကောက်ရုပ်အခြေအနေပြောင်းလဲခြင်းမှာတော့လကောက်လွှဲပြောင်းပြီးတဲ့ဇွန်အင်ဖြစ်ပါတယ်။အရာဝတ္ထုတစ်ခုဟာရုပ်အခြေအနေပြောင်းလဲခြင်းအပူချိန်မပြောင်းလဲတော့လေအပူပမာဏပြောင်းလဲတာကိုတွေ့ရပါတယ်ဒါအတူရုပ်အခြေအနေမပြောင်းလဲပဲအပူချိန်ပြောင်းလဲမယ်ဆိုရင်လေရှင်ရဲ့အပူပမာဏပြောင်းလဲပါတယ်ဒါတို့တမီတို့လေ့ကျင့်ဖို့မိဖို့အတွက်အနည်းငယ်ကတော့အပူနဲ့အပူချိန်တို့ရဲ့ကွဲပြားခြားနားချက်ကိုဖော်ပြပါရှင်ရွေးဦးကမိဘဘောတို့တင်လိုက်တဲ့အခါတဖြည်းဖြည်းပူလာပြီးမိဘဘောမှာဖယ်လိုက်တဲ့အခါတဖြည်းဖြည်းဤလာသည်မှာအဖေကြောင့်မည်တရသမီးတို့ရေဒီတစ်ခါမှာတော့ amount of feet အပူပမာဏအကြောင်းအားနှစ်လက်လည်လာကြရအောင်ပဲအပူနဲ့အပူချိန်တို့ဟာကိုယ်ပြချမ်းသာတဲ့အရာဖြစ်တယ်ဆိုတာကိုတော့ဒါတို့တမီးတို့အရှိမလေးလာခဲ့ပြီးဖြစ်ပါပြီနော်အပူချိန်တိုင်းကရိယာတစ်ခုဟာဝတ္ထုတစ်ခုရဲ့အပူချိန်ကိုတိုင်းတာပေးနိုင်တော့လေအဲ့ဒီဝတ္ထုအပူမှာဝတ္ထုအေးတို့ပူးသွားတဲ့အပူပမာဏကိုတော့မတိုင်းတာနိုင်ပါဘူးဝတ္ထုရဲ့အပူစားဆိုတာကအဲ့ဒီဝတ္ထုရဲ့ဓာတ်ထုတယူနစ်ကိုအပူချိန်တယူနစ်တူစီဖို့အတွက်လိုအပ်တဲ့အပူပမာဏကိုဆိုလိုခြင်းဖြစ်ပါတယ်။အပူပမာဏကိုတော့ကယ်လိုရီနဲ့ဖော်ပြလေ့ရှိပါတယ်။အပူဆွမ်းအင်1ကယ်လိုရီဟာအလုံဆွမ်းအင်4.2ဂျူနဲ့ညီပါတယ်။ G1 ဂရမ်ကိုအပူချိန်1ဒီဂရီစင်တီဂရိတ်တိုးစီဖို့အတွက်လိုအပ်တဲ့အပူပမာဏကိုတော့1ကယ်လိုရီလို့ဖော်ပါတယ်။အဆူဒါရသမီးတို့အပူပမာဏကိုဒီလိုနားလေးတောင်းလိုက်ပါစလိမ့်ပါပြီပစ္စည်းတစ်ခုမှာရှိနေတဲ့အပူပမာဏဟာအဲ့ဒီပစ္စည်းမှာပိုင်းဆိုင်တဲ့ဇွမ်းပမာဏပဲဖြစ်ပါတယ်အဲ့ဒီအပူပမာဏဒီဝတ္ထုရဲ့ဓာတ်ထူတွေအပူစားတွေနဲ့အပူချိန်ပြောင်းလဲမှုတို့ကိုမှာပဲမူတည်တာပါဒါရသမီးတို့ရေဒုတိယလုပ်ငန်းစဉ်တည်းရဲ့အနည်းငယ်ကဝတ္ထုရဲ့အပူစားဇာတ်ကိုဖော်ပြထားတဲ့အတိုင်အဲ့ဒီဇာတ်မှာလိုအပ်ချက်တွေကိုတာဝန်ပေးပြီးဖြည့်ဆည်းပေးရပါမယ်
ဒီစရာလေးအားဆိုရင်ဝိတုတခုရဲ့အပူပမာဏဟာထိုဝိတုရဲ့အပူစားပမာမူတည်မြဲကြောင်းကိုပြသထားတဲ့စရာလေးပဲဖြစ်ပါတယ်။ဒီစရာမှာရေရဲ့အပူစားဝမ်းဖြစ်ရခြင်းဟာဆိုရင်ရေဝမ်းဂရမ်ကိုအပူချိန်1ဒီဂရီစင်တီဂရိတ်ကျောင်းစီရဲ့လိုအပ်တဲ့အပူပမာဏကို1ကယ်လိုရီဖြစ်တယ်လို့ဆိုလိုထားခြင်းပဲဖြစ်ပါတယ်။1ကယ်လိုရီကိုကျိုးအားဖြင့်ပြောရင်တော့ကျွန်တော်တို့အရှိမ 4.2 ကျိုးရှိတယ်ဆိုတာကိုတော်တော်သိမိလို့ဒီထားပြီးဖြစ်ပါရနော်။ဒါဆိုဒီစရာလေးမှာလိုအပ်တဲ့ညာကိုတော်တော်သိမိလို့ဖြည့်ဆွက်ကြည့်ပါအောင်ကိုယ်။ကြည့်စရာကိုကြည့်ပြီးတော့တာရုသမီးတို့ဘလို့ကောက်ချက်ချလိုက်ပါသလဲ။ဟုတ်ပါတယ်။ဟုတ်ပါတယ်။ဒီစရာလေးမှာဆိုရင်ရေရဲ့အပူစားဟာအခြားဝတ္ထုရဲ့အပူစားထက်ကြီးနေတာကိုတွေ့မြင်နိုင်ပါတယ်။ဒါကိုကြည့်ခြင်းအားဖြင့်ရေဓာတ်ထုတစ်ခုကိုအပူချိန်တိုးစီရင်လိုအပ်တဲ့အပူပမာဏဟာရင်းဓာတ်ထုနဲ့ညီတဲ့အခြားဝတ္ထုအကဲအရေးအငွေ့တို့ကိုတူညီတဲ့အပူချိန်တိုးစီရဲ့လိုအပ်တဲ့အပူပမာဏထက်ကြီးချောင်းကိုလေတွေ့နိုင်ပါရဲ့ကိုဒီသင်ခန်းစာရဲ့အဓိကချက်လေးတွေကတော့ဗာရသမီးတို့ကြီးပစ္စည်းတစ်ခုမှရှိနေတဲ့အပူပမာဏဟာအဲ့ဒီပစ္စည်းမှပိုင်းဆိုင်နေတဲ့ဆိုရင်ပမာဏပဲဖြစ်ပါတယ်အပူပမာဏကိုကယ်လိုရီနဲ့ပေါ်ပြပါတယ်ဝိတုရဲ့အပူစားဆိုတာကအဲ့ဒီဝိတုရဲ့ထွတ်ထူတယူနစ်ကိုအပူချိန်တယူနစ်တိုးစီမှုရဲ့အတွက်လိုအပ်တဲ့ပူပမာဏပဲဖြစ်ပါလေကို။တာရသမီးတို့လေ့ကျင့်မှုမျိုးအနည်းငယ်ကတော့အရာဝတ္ထုတစ်ခုရဲ့ပူပမာဏဟာမြည်သည့်အချက်များပေါ်မှာမူတည်နေပါသလဲ။ရေတစ်ခွက်နဲ့ရေရဲ့ထွတ်ထူတန်ကြောင်းတစ်ချောင်းကိုဒီလိုတခုပေါ်မှာတစ်ချိန်တည်းမှာပဲအပူပေးပါ။မြည်စီကတိတိတတ်တာပူလာမြည်နီအဖေကြောင့်နီတောက်တမျိုးအားလုံးကြိုးစားပြီးဖြည့်ကြည့်ပေးပါကိုယ်။ဒီတောက်တမျိုးကြီးဆံမရဲ့ပြင်းစားပူချမှုကတော့ဒီနေ့မှတော့ဒီလောက်ပါပဲကိုယ်။တောက်တမျိုးတွေအားလုံးကိုစိတ်နှပြဆံမချမ်းသာကြပါစေကိုယ်။